Yeshu Mure ga PDF Yebo Sonwe ha Mingla Sangmo season ni dong Sikong si tat twe ne to bi phan si tat phyat khan kha ya ba de di tadin go we we pe po cha ba de shin အကွေးတိုင်းရေစချိုမြို့နယ်တေတော်ကျွာကိုဖေဖော်ဝါရီလ18ရက်နေ့မနက်ပိုင်းကစစ်ကောင်စီကစစ်ကြောင်းထူးဝင်ရောက်ခဲ့ပါတယ်။ဖေဖော်ဝါရီလ18ရက်နေ့မှာမင်္ဂလာဆောင်မယ်။ Abel Underground Revolution Force ရေစချိုအဖွဲ့ဝင် PDF စုံတွဲနှစ်ဦးဟာမင်္ဂလာဆောင်အတွက်လူဝတ်တာတွေဝဲဝူရွာကိုပြန်တဲ့အချိန်မှာတေတော်ကျွာကိုဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းမှရွာသားတွေနဲ့အတူဖမ်းဆီးခံခဲ့ရတာပါ။ဒီမှာတော့ကျစီတွေကဝယ်မလို့အဲ့နေမဲ့ကဘွားဝင်ရမှာ။ဝယ်တော့တယ်လို့ကကျေပါလားခုရလေဝင်လာတာခုတကနေ့ကလည်းနေတယ်လေခုတကနေ့ကအနီးလေးဆိုကြကိုချီချီတောက်လာတော့က10မိနစ်15မိနစ်ကျော်လည်းနေထားဖြစ်သွားတာအဲသူတို့ညောင်းမိရရတာရလူလာရတို့တော့မနက်မိအင်းညာ40ကျော်မိတယ်သူတို့ဘက်ကကြာရွာထိတ်မှာအကုန်ထိုင်ခိုင်းနေတယ်ခက်ခဲတယ်ဒါကြတဲ့သူတို့မတင်ကြလူတို့အကုန်ခေါ်သွားပြီးတော့စကန်လိုက်ကြတိုင်းအဲဒီနေ့တဲတော့ထပ်ဝင်နေတယ်မိရညာတော့လည်းအနီးနားပုတ်ချလိုက်မှာညာကင်းကိုသူတို့ရောက်လာတာတော့လည်းကြီးနေနေရှောင်းရှောင်းထားတာပေါ့မိရနေကင်းပိုင်းကလင်းပြန်နေပတ်ချလဲဝဲနေရတယ်တော့ကျွန်တော်လည်းနေရာလေးရှိထားကြစစ်ကောင်စီတပ်တွေကရဲဘော်နှစ်ယောက်ကိုတပ်ဖွဲ့စခန်းစီလိုက်ပြခိုင်းတဲ့အတွက်မိုင်းဆင်ထားတဲ့စခန်းကိုမျှခေါ်လာတယ်လို့ဆိုပါတယ်ခေါ်လာတဲ့စခန်းငယ်မှာရည်စကြိုပူပေါင်းမဟာမိတ်တပ်ဖွဲ့တွေကဂျိုတင်ဆောင်ဆိုင်ပြီးမိုင်းဆွဲခဲ့တာဖြစ်တဲ့အတွက်စစ်ကောင်စီတပ်သားတွေလည်းတေဆုံးထိခိုက်တာတွေရှိခဲ့တယ်လို့သိရပါတယ်စခန်းကိုဝင်ရောက်သိမ်းပိုက်ခဲ့တာကြောင့် Glock တလက်နဲ့ကြီးစံ65000အပထုတ်လို့ရပစ္စည်းတွေ၊ဆိုင်ကယ်၊ဆိုလာ၊ဘက်ထရီ၊ရိတ်ကပစ္စည်းတွေပါဆုံးရှုံးခဲ့ရတယ်လို့ပူပေါင်းမဟာမိတ်တပ်ဖွဲ့၊ရွှေညာမြေပြည်သူ့ကော်မတီတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။ဒီစခန်းငယ်လေးကိုဒီခွေးရဝင်ရောက်သိမ်းပို့လာတဲ့အချိန်မှာကျွန်တော်တို့ပူပေါင်းမဟာမိတ်ဖွဲ့ရဒီမိုင်းသုံးလုံးနဲ့ဒီကျွန်တော်တို့ဒီတပ်ဖွဲ့ပုံပေါ်ခဲ့တာပါဗျာ။ခွေးနှစ်ကောင်ကြာဆုံးပြီးတော့ခွေးသုံးကောင်ဒဏ်ရာရရှိသွားပါလေဗျာ။ကျွန်တော်တို့ရောဒီလက်ရှိဖြစ်စဉ်မှာဒီကျွန်တော်တို့ရဆုံးရှုံးမှုကပေါ့ဒီရဲဘော်နှစ်ယောက်ရဲ့ Glock တလက်ရဲ့ဒီ65000ရဲ့ဒီစကန်ငယ်တစ်ခုရဲ့ပေါ့ဒီစကန်ငယ်တို့မှာရှိတဲ့ဒီဆိုလာပြားတို့ဘယ်လိုအပါအဝင်ပေါ့တခြားဒီလက်နက်ကြီးကြီးနဲ့ဒီအတူစပစ္စည်းပေါ့များများသောသုံးချုံခဲ့ရပေါ့ဗျဟုတ်ကဲ့ပါမနေ့ပြန်ပေါ့တို့မင်္ဂလာဆောင်မယ်ဆိုပြီးတော့ဒီစီစဉ်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးမမြင်ရလဲတားပဲဒီလိုမထင်မဖင်းနဲ့ဒီလိုမျိုးကြီးပွဲဝင်ရအဖြစ်ပြက်ဖြစ်တော့တယ်ပြီးတော့ဒီကျွန်တော်တို့လက်ရှိချိန်ဒီကျွန်တော်တို့ဒီရဲဘော်တွေအားလုံးဒီကြီးပွဲဝင်နေနေရတယ်ပေါ့ဒီရဲဘော်နဲ့ရောက်ကြဆုံးတော့တဲ့အတွက်စခန်းမှာမိုင်းခွဲပြီးနောက်ပိုင်း PDF ရဲဘော်2ယောက်ဖြစ်တဲ့ကိုပေပါနဲ့မချိုတို့ကနှိပ်စက်ခံရက2ယောက်စလုံးဦးကောင်းကိုတနက်နေ့ပြစ်ပြီးမှစခန်းငယ်မှာမိရှို့ထားခဲ့တာဖြစ်တယ်လို့စောက်တန်းဝိုင်းရဲဆို PDF ရဲ့တာဝန်ခံကိုအောင်မောင်းကတီးပြပြောပါရယ်စစ်ကောင်စီတပ်လေရင်တွေကဖေဖော်ဝါရီလ20ရက်နေ့အထိရေစကြိုမြို့တွေကိုပြန်ဝင်နေပြီးတင်းတော်ကျွော်ရနဲ့နီးပတ်ဝန်းကျင်ကိုစီးနှင်းဝင်ရောက်ဖျက်ဆီးတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ရေစကြိုဒေသကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါရယ်ပြည်ခဲ့တဲ့စနေနေ့ကလည်းစလင်းကြီးမြို့နယ်ဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကရွှေညာမြေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်၄ယောက်ပါဝင်ရေစကြိုပူပေါင်းမဟာမိတ်တပ်ဖွဲ့ကရဲဘော်စုစုပေါင်း9ယောက်ကိုလယ်လီမီရှိုးတပ်ဖြတ်ကကားသုံးစီးကိုလည်းဖျက်ဆီးသွားခဲ့တယ်လို့သိရပါဗျ။ကျွန်မကတော့ဝေပါ